နိုင်ငံသားထွက်အလုပ်လုပ်တဲ့မြန်မာလူသားအများစုဟာကျွမ်းကျင်လုပ်သားတွေမဟုတ်လို့ brain drain ဖြစ်တယ်လို့ယူဆလို့မရပဲ future brain gain အဖြစ်သိရှိလိုက်နာပြီးသူတို့ပြန်လာရင်လုပ်ငန်းတွေဆောင်ရွက်စေနိုင်မဲ့ပတ်ဝန်းကျင်ကိုဖန်တီးပေးရမယ်လို့စီမံကိန်းနဲ့ဗန်ဒိုင်းဝင်ကြီးဌာနဒုတိယဝင်ကြီးဦးဆက်အောင်ကပြောပါရယ်ဩဂုတ်၂ရက်ကပြုလုပ်တဲ့ပြည်သူ့လွှတ်တော်အစည်းအဝေးမှာတာဝန်မဲဆန္ဒနယ်ကဦးတွင်းဝင်းကဂျပန်ကိုရီးယားစက်မှုလုပ်မှုလုပ်ငန်းများမြန်မာပြည်သို့လာရောက်ရင်းနှီးမြှုပ်နှံမည့်အစီအစဉ်ရှိမရှိမေးခွန်းကိုမေးမြန်းရာကနေမြန်မာလူသားအများအပြားနိုင်ငံသားထွက်အလုပ်လုပ်ကင်နေတာကိုထည့်သွင်းပြောကြားခဲ့တာနဲ့ပတ်သက်လို့ပြန်လည်ရှင်းလင်းရမှာဦးဆက်အောင်ကအဲ့လိုထည့်သွင်းပြောကြားခဲ့တာပါမြန်မာနိုင်ငံမှာအလုပ်ကင်အခွင့်အလမ်းရှားပေါင်းမှုကြောင့်နိုင်ငံသားထွက်လုပ်နေရသူတွေဟာ၅သန်းကျော်လောက်ရှိနေပြီဒါဟာနိုင်ငံအတွက်ဆုံးရှုံးမှုဖြစ်တယ်လို့ဦးတွင်းဝင်းကမေးခွန်းမေးမြန်းရာမှာထည့်သွင်းပြောကြားခဲ့ပါတယ်ဆိုရင်2014ခုနှစ်သကောင်စင်းရပြပကိုတရားမဝင်တရားဝင်သွားရောက်လုပ်ကင်တဲ့လူကြီးစီးရင်ကိုတွေ့နိုင်မှာဖြစ်ပြီးတော့အားလုံးပေါင်းကျွန်တော်တို့နှစ်သန်းကျော်ပါတယ်2018ခုနှစ်ဇေယျမှာကြတော့၅သန်းနီးပါးလောက်ရှိနေပြီလို့သိရပါတယ်။ဥက္ကဋ္ဌကြီးများဒီမှာကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့နိုင်ငံသားတွေဟာဒီပါရောက်လို့ဒီမှာဥယျာဉ်ကြားမှာပေါင်းအဲ့လိုများလာတဲ့အတွက်ကြောင့်ကျွန်တော်တို့2016 2019ဇေယျနေရဆိုလို့ရှိရင်တရက်ကိုကျွန်တော်တို့အလုပ်သမားတွေတိုင်းပြည်ကနေထွက်ခွာတဲ့နှုန်းဟာတရက်ကို404ဦးရှိပြီး2019မှာ498ဦးတည်ရှိတယ်လို့သိရပါတယ်။ဒီလိုလောလောကွယ်ရှာဖွေမှုတွေကိုအသုံးချပြီးမိန်းကလေးငယ်တွေလူကုန်ကူးမှုခံရတာတွေအသားမရဖြစ်ရောင်းချခံရတာတွေရှိတယ်လို့ယောက်ျားလေးတွေရောင်းကုန်လို့ရောင်းချခံရတာတွေကလည်းအနက်တကမဖြစ်ပါတယ်။ဦးတွင်းဝင်းရဲ့မိကုန်းနဲ့ပတ်သက်လို့ဦးဆက်အောင်ကပြန်လည်ဖြေကြားရမှာနိုင်ငံသားထွက်တဲ့အလုပ်သမားအများစုဟာ semi skilled နဲ့ unskilled worker တွေဖြစ်လို့ brain drain အုံနောက်ယူဆမှုဖြစ်တယ်လို့ယူဆလို့မရဘူးလို့ထည့်သွင်းဖြေကြားခဲ့တာဖြစ်ပါတယ်။နောက်ကိုစလိုရီပြောတဲ့ migration နဲ့ပတ်သက်လို့လည်းမြန်မာနိုင်ငံက migration တခြားနိုင်ငံကိုတွားရောက်ပြီးတော့အလုပ်လုပ်တဲ့အခါမှာ professional တွေထွက်တာရှိတယ်လို့မျိုးဒါမှမဟုတ်ဖ ೇನೆ ကျွန်တော်တို့ဒီအနီးအနားနိုင်ငံဖြစ်တဲ့ထိုင်းနိုင်ငံမလေးရှားနိုင်ငံကိုတွားတဲ့မြန်မာနိုင်ငံမှာအလုပ်သမားအများစုကတော့ကျွန်တော်တို့ semi skilled နဲ့ unskilled workers များဖြစ်တာဖြစ်တဲ့အတွက်၎င်း migration ဒီ labor migrant လို့ခေါ်တဲ့ဒီနိုင်ငံတကာမှာထွက်သွားတဲ့မြန်မာနိုင်ငံမှာလူသားများဟာဒီထွက်သွားတဲ့အခါမှာကျွန်တော်တို့အနေနဲ့ brain drain ဖြစ်တယ်လို့ယူဆလို့မရဘဲနဲ့ဒီလုံသားများပြန်ရောက်လာလို့ရှိရင်မြန်မာနိုင်ငံဖွံ့ဖြိုးတိုးတက်မှုကိုတရားတရားပါဝင်ဆောင်ရွက်နိုင်မှာဖြစ်တဲ့အတွက်၎င်းတို့ကို future brain gain ဆိုတဲ့အနေနဲ့ဆောင်ရွက်တိရှိလိုက်နာပြီးတော့ဆောင်ရွက်နိုင်ဖို့လို့ဒီ migrant worker တွေကိုလည်းကျွန်တော်တို့မြန်မာနိုင်ငံကိုပြန်လာတဲ့အခါမှာပုံမှုပြီးတော့လုပ်ငန်းများကိုဆောင်ရွက်စေနိုင်မဲ့ enabling environment ကိုလည်းဖန်တီးပို့ဖို့လည်းကျွန်တော်တို့ဆောင်ရွက်ဆက်လက်ပြီးတော့ဆောင်ရွက်လျက်ရှိပါတယ်လက်ရှိအချိန်ဒီမှာမြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်အနေနဲ့တနိုင်ငံလုံးအတိုင်းအတာနဲ့ဂျပန်နိုင်ငံကစုစုပေါင်းရင်းနှီးမြှုပ်နှံမှုပမာဏအမေရိကန်ဒေါ်လာ 1,186.326 တန်းရှိပြီးကိုရီးယားနိုင်ငံကစုစုပေါင်းရင်းနှီးမြှုပ်နှံမှုပမာဏအမေရိကန်ဒေါ်လာ 3,899.826 တန်းကိုခွင့်ပြုထားပြီးဖြစ်ကချမှတ်ထားတဲ့အစီအမံတွေအရနိုင်ငံတကာရင်းနှီးမြှုပ်နှံမှုတွေတိုးတက်လာဖို့အလားအလာကောင်းတွေရှိနေရလို့လည်းဒုတိယဝန်ကြီးဦးဆက်အောင်ကပြောကြားခဲ့ပါတယ်